အားလုံးပဲမင်္ဂလာပါ ReactNative101 သင်ခန်းစာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့ကယနေ့ခေါက်ကပါနော်ဘာပြီးတော့ပြီလဲဆိုရင်document ရဲ့နာမည်ကိုသိတယ်နာမည်သိပြီးတော့အထက်က data တွေကိုလှမ်းပြီးတော့ fetch လုပ်တာရပြီပေါ့နော်အခု document data bx@gmail.com ဆိုပြီးသိတယ်အထက်ကရဲ့ data တွေကို bx@gmail ထဲမှာရှိတဲ့ data တွေကိုလှမ်းပြီး fetch လုပ်ရှင်လှမ်းပြီးတော့ယူခြင်းကျွန်တော်ဒီ code လေးသုံးတယ်ပေါ့နော်သူရဲ့firebase.firestore.collection ဆိုပြီးရေးတယ်ပြီးတော့ document.doc ဆိုပြီး document နာမည်ရေးတယ်ပြီးတော့ .get ဆိုပြီးရေးတယ်ပြီးတော့ .thank function ထဲမှာဘာကို by parameter တစ်ခုကို pass လုပ်တယ်ပေါ့နော် parameter နာမည်ကကြိုက်ထားပြီးလို့ရတယ် abcdefg ဒါပေမဲ့ဖြစ်နိုင်တော့document နဲ့ doc တော့အဲ့လိုမျိုးတစ်ခုခု data တစ်ခုခုပေးလိုက်လေနော်ပြီးတော့အဲ့ parameter ထဲမှာကိုကဘာလို့ချင်တာလဲ data လို့ချင်တာလားသူရဲ့ data တွေကမှနောက်ထပ် object တစ်ခုနာမည် field တစ်ခုတွေကိုပဲလိုချင်တာလားပေါ့နော် data ကြီးတစ်ခုလုံးလိုချင်တယ်ဆို तू ကဘာရလဲဆိုတော့ object တစ်ခုလုံးရတယ်အဲ့ထဲမှာနာမည်လေးပဲလိုချင်တယ်ဆို data.name လို့အဲ့လိုမျိုးရေးပေးလိုက်အောင်အဲ့ .name လို့ဘာတော့ဘယ်ရရလဲဆိုဒီကနေရတယ်ပေါ့နော်ဟုတ်ပြီအခုကဘာဆက်လုပ်ကြမှာလဲအခုကကျတော့ဒီ document ရဲ့နာမည်မသိဘူးပေါ့ဒီ document ရဲ့နာမည်မသိဘူးဒါပေမဲ့ကျွန်တော်တို့ကသူ့ရဲ့ email ကိုတော့သိမယ်ပေါ့ဒီ email ကိုသိမယ်ဥပမာဒီ document ရဲ့ဒီနာမည်ကြီးမသိဘူး random ဖြစ်နေဒီ email ကိုတော့သိမယ်ဒီ email သိမယ်ဆိုရင်ဒီ email နဲ့တူတဲ့ document ရေကိုအရင် like ရှာပြီးတော့အဲ့ document တွေမှာဒီ data အကုန်လုံးယူမယ်ဆိုတော့သဘောမျိုးသွားကြမယ်ဒါမှမဟုတ်တစ်ခါလေကျတော့ तू ကဘာနဲ့ဘယ်လိုမျိုးတွေမှာအသုံးများလဲဆိုတော့search box တွေမှာအသုံးများတယ်ပေါ့ဘာလို့လဲဆိုတော့ data တွေအများကြီးရှိမယ် data တွေအများကြီးရှိတဲ့ထဲမှာကျွန်တော်ဘယ်သူကိုသိချင်လဲကျွန်တော်ဖုန်းနံပါတ်နဲ့သူ့ကိုသိတယ်ဒါမှမဟုတ်သူ့ရဲ့နာမည်သိတယ်ဒါမှမဟုတ်သူ့ရဲ့ email ကိုသိတယ်အဲ့တော့သိတဲ့လူရဲ့ email ဒါမှမဟုတ်နာမည်ဒါမှမဟုတ်ဖုန်းနံပါတ်တခုကိုဒီ feed တစ်ခုကိုရိုက်ရှာပြီးတော့ Gmail သိမယ်ဆို Gmail ရိုက်ရှာပြီးတော့သူ့ရဲ့ data တွေအကုန်လုံးကြာအောင်ကျွန်တော်လမ်းပြီးစစ်မှာပေါ့အဲ့ဒါမျိုးလုပ်လို့ရတယ်ဟုတ်ပြီ search box တွေပါတော့တုံးတယ်ပြီးတော့ဒီ project မှာလည်းထည့်ပြီးတော့သုံးနိုင်မယ်အဲ့တော့ဒီဟာလေးကမှတ်ထားလိုက်အောင်ပေါ့ okay အဲ့တော့ကျွန်တော်ဗာဆက်လုပ်ကြမလဲဆိုရင်ဒီ field ကနေ data တစ်ခုခုကိုသိတယ်အဲ့သိတဲ့ data ကိုမူတည်ပြီးတော့ data ကျန်တဲ့ data အကုန်လိုက်ရှာမယ်ဥပမာ email ပေါ့နော် email ကိုသိတယ်ဒီ axgmail.com ကိုသိတယ် axgmail.com တော့သိတယ်ဒါပေမဲ့သူ့ရဲ့နာမည်တွေမသိဘူးသူ့ရဲ့ဒီ data အကုန်မသိဘူးအဲ့တော့သူ့ရဲ့သိတဲ့ email လေးတစ်ခုတွေကနေပြီးတော့ကျန်တဲ့ data လိုက်ရှာမယ်သူကဘာနဲ့သွားမလဲဆိုတော့where နဲ့သွားမယ်ပေါ့နော်ဒီ SQLized database တွေလုပ်ဖို့တဲ့လူတွေဆိုသိလိမ့်မယ်ဒါမှမဟုတ် Excel တို့ဘာတော့မှလည်းအသိမကွာဘူးအတူတူပဲဘယ်ဟာတော့တူတယ်သူနဲ့တူတဲ့ထဲမှာတခြား data တွေပေးဆိုအဲ့ဒါမျိုးလာမှာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်စာနေနဲ့တော့ဖတ်ရအောင်ပေါ့နော်စာနေနဲ့တော့ဖတ်ဖို့ get data တွေကိုသွားမယ် get data ထဲမှာခုနကကျွန်တော်ပြောတဲ့ဒီမှာ document နာမည်နဲ့တူတဲ့ကောင်ရလာခဲ့ပြီ document နာမည်နဲ့တူတဲ့ကောင်ရလာခဲ့ပြီဆိုအောက်မှာနည်းနည်းလေးထပ်ပြီးတော့သွားမယ်ဒါကြော်မယ် custom object ဒါတွေမသိကျင်တော့ဒါတွေအတူတူပဲ multiple document get all document ဒါကျွန်တော်ပြီးသွားပြီဟိုတနေ့ဟာ document ဒါ query ရှိသမျှ for each နဲ့သွားတဲ့ဟာပေါ့နော်ပြီးသွားပြီပြီးတော့ sub collection နဲ့ဒါလည်းမဟုတ်သေးဘူးဒီထဲမှာကျွန်တော်ဘာသွားမလဲဆိုရင် listen real time update ဒီကောင် get data once ပေါ့နော် data ကိုတစ်ခါတည်းယူမှာ get data once တစ်ချိန်နဲ့ယူမှာတစ်ခါတည်းကျတော့အများအား real time ယူနေတဲ့ကောင်တွေရှိတယ်real time သွားပြီးတော့ update လုပ်နေတဲ့ကောင်တွေရှိရပေါ့သူတို့ကကျတော့ဘယ်မှာသုံးလဲဆို chat box တို့ဘာတော့မှသုံးလို့ရတယ်ဒါပေမဲ့တော်ရုံတော့မသုံးပါဘူး chat box တို့ဘာလို့လဲ Java ဟို React Native ကအများနဲ့ run ထားလုပ်နေတဲ့ code နဲ့လမ်းသုံးလိုက်တာပဲ on snapshotဆိုတဲ့ကောင်ကဒါဗာလဲအများနဲ့ယူနေတဲ့ဟာပေါ့ on snapshot ကျွန်တော်တို့ခုနကဘာသုံးရလဲ .get သုံးခဲ့တာ .get ကတစ်ချိန်နဲ့ဒီခလုတ်လေးနှိပ်လိုက်တာနဲ့တစ်ချိန်ပဲထည့်ရ data လမ်းယူမယ်ဒီ on snapshot ကကျတော့ဗာလဲဆိုတော့ဒီထဲမှာအပြောင်းအလဲတစ်ခုခုဖြစ်သွားတာနဲ့လမ်းပြီးတော့ယူမှာပေါ့အများနဲ့ listen for real time update ထားလိုက်တော့ကျွန်တော်ဒါတွေမသွားသေးဘူးနောက်တစ်ခုကဘာရှာမလဲဆိုရင် secure and valid data limit cloud flare ဒါတွေမဟုတ်သေးဘူးကျွန်တော်ဟောဒီတော့တွေ့ပြီwhere ဆိုတဲ့ function ကိုသုံးမယ် where ဆိုတဲ့ function ကိုသုံးမယ်သူကကျတော့သူကဒီ where ကြိုက်တဲ့နေရာမှာသုံးလို့ရတယ်ဘယ်နေရာမှာသုံးလို့ရလဲဆိုတော့ where ကဒီမှာကြည့်ကြအောင်ပေါ့နော် state ca နဲ့တူတဲ့ ca လို့နာမည်ပေးထားတဲ့ state ရှိတဲ့ထဲမှာ data တွေအကုန်လုံးပြပြီးလို့ပါတော့ဒါမျိုးလာတာအခုကျွန်တော်ဒီဟာသုံးပါဒါပေမဲ့ဒီကောင်က on snapshot နဲ့လာတာဖြစ်တဲ့အတွက်ကျွန်တော်ဒါမသုံးသေးဘူးနောက်တစ်ခုကျွန်တော် like ရှာကြမယ်အဲ့ဒါမျိုးကရှိတော့ရှိအောင်ပဲ where နဲ့သုံးနေတာ
အကုန်လုံးသုံးမဲ့ကုတ်ကတော့ where ပဲကျွန်တော် where ဆိုတာလေးကိုဒီမှာစိုက်ပြီးတော့ sorry ရှာကြည့်လိုက်အောင်ကျွန်တော်ဒီဟာတွေဒီမှာသူရေးတဲ့ example code တွေရှင်တော့ web version 8 web version 9 beta ပဲရှိတယ် Swift Objective-C Java Android Kotlin Java Python Mo ဒီမှာ C++ ပါတယ်ညာရှိတယ်ဒီ Firebase ကိုမှရေးလို့ရတဲ့ programming language တွေပေါ့အထက်မှာကျွန်တော်တို့ where တွေ့ပြီ get data once တဲ့မှာပဲ get multiple document from a collection တဲ့သူကတော့ get multiple document from a collection တွေမှာ multiple document ကိုယူမှာပေါ့ဟုတ်တယ်ကျွန်တော် multiple document ယူမှာ multiple document ကို multiple document တွေမှာထည့်ရပါယူမှာလဲပေါ့ကျွန်တော်ဒီဟာကြည့်မယ် where function သုံးမှာပေါ့သူရေးထားတဲ့ပုံစံလေးကြည့်မယ် database.collection.cd တဲ့ဒါ collection ပေါ့နော်ကျွန်တော်ဒီနေရာမှာသူ user လို့ရေးရမှာ collection cd ဆိုတဲ့ collection တွေမှာတဲ့ capital ကတဲ့ညီမချင်း true တဲ့ဆိုတော့ capital ရှိတဲ့ကောင်တွေပေါ့နော် capital ရှိတဲ့ကောင်တွေကိုယူမှာတယ်ကျွန်တော် capital ရှိတဲ့ကောင်တွေဒါမျိုးမလုပ်ချင်ဘူး capital ဒီမှာဆိုရင်ကျွန်တော်ကဘာသုံးမလဲဆိုဘာညီမချင်းဘာနဲ့ညီတဲ့ထဲမှာ data တွေအကုန်ပေးပေါ့ဒါမျိုးလာမှာဟုတ်ပြီနော်အဲ့တော့ကျွန်တော်ရေးကြည့်အောင်ကွက်ကိုရေးကြည့်မယ်ကွက်ကိုရေးကြည့်မယ်ဆိုတော့သူ share အတိုင်းရေးတာနဲ့တော့မတူဘူးကျွန်တော်စမ်းပြီးရေးကြည့်ရမှာကျွန်တော်သွားချင်တဲ့ပုံစံပါလဲဆိုတော့ email က axgmail.com နဲ့ညီတဲ့ကောင်ရဲ့ data တွေအကုန်ပေးဆိုတာမျိုးလာမှာ email က axgmail.com နဲ့ညီတဲ့ကောင် email ဆိုတော့ဒီကောင်ဒီစာကိုတုံးတာနော် email ဆိုတာဒီဘက်ကကောင်တုံးတာ email က axgmail.com နဲ့ညီတဲ့ကောင်ဒီဘက်မှာကျွန်တော် gmail လို့ရေးခဲ့ရင် gmail က axgmail.com နဲ့ညီတဲ့ကောင်ဆိုဒီလိုမျိုးပြန်တုံးမှာဟုတ်ပြီကျွန်တော် ID code တိုင်းပဲပြန်တုံးမယ်database collection ကျွန်တော် iDoc ကဒီဘက်က code ကိုပြန်ဖြတ်မယ်တော့ fetch ကိုပြန်ဖြတ်မယ်ဒီ database ဒီကောင်ဖြတ်မယ်ဒါဖြတ်မယ်ခုလက်ရှိက fetch ဆိုတဲ့ခလုတ်ဒီ function ကဘာလို့လဲဒီခလုတ်နဲ့လိုက်ရင် button ခလုတ်နဲ့လိုက်ရင် fetch ဆိုတဲ့ function လုပ်လို့မယ် fetch ဆိုတဲ့ function ကဘာလို့မှလဲကျွန်တော်ဒါကြီးကိုပြန်ဖြတ်လိုက်အောင် fetch ဆိုတဲ့ function ကfirebase.fires လောလောဆယ်အခြေအနေအထိက firebase.fires တို့ db လို့ variable ပေးထားတယ်ပေါ့နော်အဲ့တော့ db. လောလောဆယ် collection ကိုသွားမယ် collection ကဘာလဲ user ဘာဖြစ်သွားလဲ user. အထက်ကမှာပြီးသွားရင် where ကိုသုံးမယ် where ကိုသုံးကြည့်လိုက်မယ်နော် where ကိုသုံးကြည့်လိုက်မယ် where ဒီ collection ထဲမှာ where ထဲမှာဘာသုံးမှာလဲ where ထဲမှာသူထည့်အတိုင်းပဲ capital က true နဲ့ညီတယ်ကျွန်တော်တို့က capital ရှိတဲ့ကောင်တွေပေါ့နော် capital ရှိတဲ့ကောင်တွေဆိုပြီးသွားလာတာ capital ကဘာလဲသူထိပ်ဆုံးမှာသူတို့ပေးထားတယ် capital ဆိုတာဘာကိုပြောရလဲဆိုတော့ဒီမှာ true တွေ false တွေပေးထားတယ်ဒီမှာ capital false ဒါသူက accept တယ် San Francisco ကမြို့တော်ဖြစ်သလားတဲ့မြို့တော်မဟုတ်ဘူးပေါ့ဒီမှာလည်း capital က Los Angeles ကမြို့တော်မဟုတ်ဘူးဒီကောင်ကကျတော့ DC Washington ကကျတော့ဒါမြို့တော်ဖြစ်တယ် American ရဲ့မြို့တော်ပေါ့နော်အဲ့လိုမျိုးရေးတာ Tokyo ကဂျပန်ရဲ့မြို့တော်ဖြစ်တယ် capital true ဆိုလိုတာဒီ FieldName နဲ့ဒီဘက်က value နဲ့နှစ်ခုတိုက်ကြည့်လိုက်တာပေါ့ဒီ capital က true ဖြစ်တဲ့ကောင်တွေပြပေးဆိုပြီးတိုက်ပြီးတိုက်တာကျွန်တော်ကလည်းအခုဒီမှာလည်းကျွန်တော်ပြန်သုံးပါလဲရှင်းတယ်ဗာလဲဆိုတော့ email က axgmail.com ဖြစ်တဲ့ကောင်ပြပေးလို့လာမှာအဲ့တော့ email ဆိုတော့ email ဒီ email ကဘယ်ရလဲဒီဘက်ကနေရတယ်ကျွန်တော်ဒီမှာက gmail လို့ရေးခဲ့လိုက် gmail လို့ရေးပေးရမှာဆိုတော့ဒီဘက် data တွေကနေတိုက်စင်မှာဒီဘက် data တွေကကောင်ကဒီဘက်တွေကတစ်ခုခုနဲ့ညီတဲ့တန်ဖိုးရှိရယ်သူရဲ့ဒီ collection ဒီ document ကိုပြပေးဆိုတာမျိုးလာမှာပေါ့အဲ့တော့ email သူကညီမြချင်းကလည်းဒီဘက်ကုန်းနဲ့ပဲရေးရမှာပဲထင်တယ်ကျွန်တော်မေးသွားပြန်သွားကြည့်လိုက်အောင်မယ်မဟုတ်ဘူးတဲ့ဘာလဲ nope where ဒီမှာဟုတ်ပါတယ် comma ခံရတာပေါ့နော် capital comma ဒီလိုမျိုးသူရဲ့ကျွန်တော်အရင်တုန်းကဘာလဲအရင်တုန်းကဘာနဲ့ညီရင်ဆိုပြီး variable ကဘာနဲ့ညီရင်ဆိုပြီးကျွန်တော် JavaScript မှာသင်ခဲ့တာရှိတယ်ခုနပြောတဲ့ a က10နဲ့ညီခဲ့ဆိုဒါမျိုးတွေလာခဲ့တာပေါ့အခုဒီမှာကျတော့သူကလည်းအဲ့လိုမျိုးလေးသုံးပါပဲဒါပေမဲ့ဒီကောင်တွေကဒီ JavaScript variable တွေမဟုတ်ဘဲနဲ့သူကဒီ Firebase ကဟိုဟာတွေဖြစ်တဲ့အတွက် Firebase က field တွေ value တွေဖြစ်တဲ့အတွက်သူကရေးတဲ့ပုံစံကိုရေးချင်တဲ့ field နာမည်ကို double quote ထဲမှာထည့်ရေးတယ်ပြီးတော့တစ်ခုချင်းစီကို comma ခံရေးတယ်ပေါ့အခုဒီမှာဆို gmail မဟုတ်ပါဘူး email ကညီခဲ့ရင်ဘာနဲ့ညီမှာလဲဆိုတော့ email ကဘာနဲ့ညီမှာလဲ @gmail.com ဒီနေရာမှာရေးတဲ့စလုံးတော့မှားလို့မရအောင်เนาะအဲ့တော့ဒီ code ရဲ့အဓိပ္ပာယ်က
database dot collection user Firebase dot Firestore က collection တွေက user ဆိုတဲ့ collection တွေကပေါ့နော် Firestore က user ဆိုတဲ့ collection တွေက email user ဆိုတဲ့ collection တစ်ခုလုံးနဲ့ပေါ့ဒီ user ဆိုတဲ့ collection တစ်ခုလုံးနဲ့ဒီကောင်းတဲ့ဒီ document တွေအကုန်လုံးနဲ့မှာဒီ email နေရာမှာ axgmail.com ဆိုတဲ့တူတဲ့ဆိုတဲ့ဟာပေါ့နော် email နေရာမှာ axgmail.com ဆိုတဲ့ကောင်နဲ့တူတဲ့ဟာကိုလိုက်ရှာမယ်တူတဲ့နေရာကဘာလို့မှလဲတူတဲ့နေရာထဲမှာကျွန်တော်ဘာလုပ်ချင်တာလဲလက်ရှိကလိုချင်တာ .get ပဲသုံးပါပဲ .get ဆိုတဲ့ function ပဲသုံးပါပဲလမ်းယူမယ်ယူပြီးတော့ဘာလုပ်မှလဲ .then function တစ်ခုသုံးမယ် .then ဆိုတဲ့ function အထက်မှာ data တစ်ခုကို parameter တစ်ခုကို pass လုပ်တယ်သူရဲ့ parameter function တစ်ခုထည့်ပြီး parameter pass လုပ်တယ်ဒီ parameter နာမည်ကိုကြိုက်တာကိုပေးလို့ရတယ် abcdefg မမောက်အောင်ကျွန်တော် dog လို့ဒီတစ်ခေါက်ပေးလိုက်မှာပေါ့နော် document ပြီးတော့ရင်ကျွန်တော်ဒီ function ထဲမှာပဲကျွန်တော်ဒီဟာ enter နှိပ်လိုက်မယ်ဒီ function ထဲမှာပဲ console ထုတ်လိုက်မယ်ပေါ့နော် console.log ဘာလုပ်ချင်တာလဲဆိုတော့ dog.data ဆိုတဲ့ function ကိုထုတ်မယ်ဒါမှမဟုတ် dog.id ကိုထုတ်မယ်ဟုတ်ပြီဒီ code ရဲ့အဓိပ္ပာယ်ကဘာရမလဲဆိုရင်ဒီ code ရဲ့အဓိပ္ပာယ်က Firebase.Firestore တွေက user ဆိုတဲ့ collection တွေက user ဆိုတဲ့ collection တစ်ခုလုံးတွေကမှ email က axgmail.com ဆိုတဲ့ကောင်ကိုလမ်းပြီးယူမယ် .get လမ်းယူမယ်ယူပြီးသွားရင်ဘာလုပ်မှာလဲယူပြီးသွားရင် console ထုတ်ပြီးမှာပေါ့နော်ဒီ document ဆိုတဲ့ parameter ရ console ထုတ်မယ်ဘာထုတ်မှာလဲဆိုတော့ဒီ document ရဲ့ id ကိုထုတ်ပေးမယ်ဒီ dot ကဘယ်အောင်ရည်ညွှန်းတယ်လဲဆိုတော့ဒီကောင်ကိုရည်ညွှန်းတယ်ဒီ document ကိုရည်ညွှန်းတယ်ကျွန်တော်ဒီနေရာမှာ a လို့ရေးလဲ document ကိုရည်ညွှန်းရပါပဲနော်ဒီ id ရမယ်ကျွန်တော်ဒီ code ရဲ့အဓိပ္ပာယ်ရဆိုဒီ fg ဘာညာဆိုတဲ့ဒီ id ကိုသိကြပေါ့ရမယ်ဘာဖြစ်လဲဆိုတော့ဒီ dog ရဲ့ id မလို့ဒီ id မလို့ okay ကျွန်တော်ဒါကို save လိုက်မယ် save ပြီးသွားရင်ခလုံးနှိပ်မယ်ခလုံးမနှိပ်ခင်ကျွန်တော်ဒီဘက်မှာသွားပြီးတော့ဒါလေးဟိုဒီမှာရှင်းပြီးသားခလုံးသွားနှိပ်မယ်နှိပ်ကြည့်လိုက်မယ် id သိကြပေါ့ရမယ် id မြတ်တစ်ခုမှာနေပြီ internet line မရတာတော့ဘာမှကိုထွက်မလာဘူးလားအော်ဒီမှာဒါအောင်နှိပ်ရမှာဟိုဘက်ကဟာသွားနှိပ်ရ okay ပေါ်မှာသွားကြည့်မယ်ဘိုးဒါခုနဘိုး undefine တယ် why ဘယ်ကြောင့် undefine ရတယ်လဲဘယ်ကြောင့် undefine ရတယ်နည်း document.id document.id ဘာဖြစ်လို့ undefine ရလဲကျွန်တော်သွားကြည့်လိုက်အောင်မယ် undefine ရလို့မရအောင်လေနော်သူရေးထားတာလဲမှန်တာပဲဩ for each နဲ့ပတ်ရအောင်မှာတစ်ခုချင်းစီသွားပတ်လို့မရဘူးပေါ့နော် for each နဲ့ပတ်ရမှာ for each နဲ့ပတ်ရမှာသူက2ဆင့်လာမှာ.get ကိုမှသူက .then ပြီးတော့ function တစ်ခုထပ်ထည့်တယ် function တစ်ခုကိုမှ parameter တစ်ခုထပ်ထည့်တယ် parameter ထဲမှာနောက်ထပ် parameter တစ်ခုထပ်လာတာနှစ်ခုလာမှာဟုတ်ပြီကျွန်တော်အဲ့ဒါဒီလိုရေးတဲ့ပုံစံလေးနဲ့မှားနေပါတော့အဲ့ဒါဒီလိုရေးတဲ့ပုံစံလေးမှားနေဆိုတော့ .then ထိပြန်သွားလိုက်မယ် .then ထိသွားမယ် .then ထဲမှာခုနလိုပဲသူက parameter တစ်ခု pass လုပ်မယ် parameter ထဲမှာ abcd efg ကြိုက်ထားရေးလို့ရတယ်သူတို့ကဘာရေးထားလဲဆိုတော့ query snapshot လို့ရေးထားတယ်ရတယ်ကိစ္စမရှိ query snapshot လို့ပဲရေး a လို့ရေး b လို့ရေးဒီမှာ a လို့ရေးဒီမှာ a လို့ရေးရမှာပဲเนาะဟုတ်ကျွန်တော်ဒီမှာ a လို့ပဲရေးလိုက်မယ် a လို့ရေးပြီးသွားရင် a လို့ရေးမယ်စာသူ့ကိုဘာရေးမလဲဆိုတော့ all query လို့ရေးလိုက်မယ် all query query all လို့ရေးပဲရေးလိုက်မယ် query query all ရှိသမျှအကုန်လုံး query all လုပ်မယ်ပြီးသွားရင်ဘာလုပ်မလဲဆိုတော့ဒီ query all ရမှာ query query all တဲကမှာ query all ရဲ့တဲကမှာ for each loop ပတ်မယ်ပေါ့နော် for each function သုံးမယ်တစ်ခုချင်းစီလမ်းပြီးတော့ယူမယ်တစ်ခုချင်းစီလမ်းပြီးယူမယ်ဆိုပြီးသွားရင်အဲမှာနောက်ထပ် function တစ်ခုထပ်ထည့်မယ်ပေါ့နော် function တစ်ခုကသူ့မှာကျတော့ for each ကကျတော့ .then မပါတော့ဘူးသူကတခါတည်း parameter တစ်ခုလမ်းပြီး pass လုပ်ရုံပဲအဲ့တော့ for each ဆိုတဲ့ function ထိရောက်ပြီ for each ဆိုတဲ့ function ထဲမှာနောက်ထပ် function တစ်ခုထပ်ထည့်မယ် function arrow function တစ်ခုထပ်ထည့်မယ်ဒီ arrow function ထဲမှာ data တစ်ခု pass လုပ်မယ်သူကကျတော့document လို့ပဲရေး a လို့ရေး b လို့ရေးကြက်တယ်လို့ရေးကျွန်တော်တို့သူ့ထည့်အတိုင်းပဲ document လို့ရေးလိုက်မယ်ပြီးတော့မှဒီထဲမှာလာပြီးတော့ console.log dog.id ဒီအဓိပ္ပာယ်ရခုနကဘာဖြစ်တာလဲဆိုတော့ကျွန်တော်ကရှိသမျှဒီဟာတွေအကုန်လုံး query မလုပ်လိုက်ဘူးရှိသမျှဒီ document တွေအကုန်လုံး for each တစ်ခုချင်းစီလိုက်ပြီးမစစ်လိုက်ဘူးအဲ့တော့ဒီ email က gmail နဲ့တူတဲ့ကောင်ပဲပြပေးပါလို့ပြောတယ်ဗျအဲ့တော့ error landed undefine ဆိုပြီးမင်းကဘာမှမလုပ်ဘာကြီးလည်းမသိဘူးပေါ့ဘာကြီးလည်းမသိမင်းရေးထားတာငါမသိဘူးဆိုပြီး undefine ဆိုပြီး error လာဗျအဲ့တော့ဒီ command ရဲ့အဓိပ္ပာယ်ဘာလဲဆိုတော့ Firestore တွေက Firebase Firestore တွေက collect user ဆိုတဲ့ collection တွေကမှာ email က axgmail.com နဲ့တူတဲ့ကောင်ကိုလမ်းပြီးတော့ယူမယ် .get ယူမယ်ယူပြီးသွားရင်ဘာလုပ်မှာလဲယူမယ်ဆိုတဲ့ function အရာဘာလုပ်မှာလဲဆိုရင် query or ရှိသမျှအကုန်လုံး query လုပ်မယ်ပေါ့နော် query .then ဆိုတဲ့ function ယူပြီးသွားရင်ဘာလုပ်မှာလဲရှိသမျှအကုန်လုံး query လုပ်မယ် query ကဘာလုပ်မှာလဲဆိုတော့ for each တစ်ခုချင်းစီကိုလုပ်မယ်အထဲမှာနောက်ထပ်
data လမ်းပြီး pass လုပ်တာ document ကိုလမ်းပြီး pass လုပ်တယ် console.log doc.id တော့ function ကိုအဆင့်လေးတွေရေးသွားရအောင်မယ်ဒါပဲဒီ variable နှစ်ဆင့်ဖြစ်သွားမှာပေါ့ for each ဆိုတဲ့ function တစ်ခုသုံးဖို့ဒီမှာဗာလဲ parameter တစ်ခု pass လုပ်ရမယ်ဒီလို parameter ဒီ parameter တစ်ခု pass လုပ်ရမယ်ပြီးတော့ for each function ထပ်သွားမယ်ပြီးတော့နောက်တစ်ခုကမှ for each function ထဲမှာနောက်ထပ် parameter တစ်ခုထပ်တယ် doc ဆိုတဲ့ကောင်ထပ်တယ်ပြီးတော့ဒီမှာ id လာထုတ်တစ်ခေါက်ပြန်ပြပေးမယ်ဒီထီကတော့ရမလားဒီထီကတော့ဘာမှမခက်ဘူးဒါက firebase.file storage က database collection user ဆိုတဲ့ collection ထဲမှာ email က reactgmail.com ဆိုတဲ့တူတဲ့ကောင်ကို docket လုပ်မယ်ပေါ့နော် docket လုပ်ပြီးတော့သူကထုံးတယ်ပဲဘာလုပ်မလဲ .thank function သုံးမယ် function ထဲမှာနောက်ထပ် function တစ်ခု .thank အထဲမှာနောက်ထပ် function တစ်ခုထပ်ရှိတယ်အဲ့ function ထဲမှာ data တစ်ခု pass လုပ် parameter တစ်ခု pass လုပ်မယ်ပေါ့နော်ဒီ parameter ကိုကြိုက်တာကိုပေးလို့ရတယ်နာမည် abcd efg ပေးလို့ရတယ်ကျွန်တော်ကတော့ for each function ကိုပြန်သုံးမှာဖြစ်တဲ့အတွက် query all လို့ပဲပေးလိုက်မယ်ကြိုက်လို့ပေးလို့ရတယ်ကျွန်တော် a လို့ပေးလိုက်လေရတယ် a လို့ပေးလိုက်ပြီဆိုတာနဲ့သူကဘာလုပ်မှာလဲဒီ parameter ကို for each function တစ်ခုထပ်သုံးပြီး loop ပတ်ရမယ်ပေါ့ a dot for each တစ်ခုချင်းဒီ loop ပတ်မယ် for each ကလည်း function ဖြစ်တယ် function ဖြစ်လို့ဒီလိုရေးမယ်ဒီ function ထဲမှာနောက်ထပ် function တစ်ခုထပ်ထည့် arrow function တစ်ခုထပ်ထည့် arrow function ကိုအဲမှာနောက်ထပ် data တစ်ခုထပ်ပြီး pass လုပ်သူ့ b လို့ sorry ဒီထဲမှာ b လို့နာမည်ပေးလိုက်မယ်ပြီးသွားပြီဆိုတော့မှဒီ b ကပါလဲကျွန်တော်လိုချင်တဲ့ data ရပြီ console ထပ်ထုတ်မယ်ပေါ့နော် console.log ဘာလို့ချင်တာလဲ b. ဘာလို့ချင်လဲ id လိုချင်တာလား id လိုချင်တာလားဒါမှမဟုတ် data လိုချင်တာလားကျွန်တော်ကြိုက်တာယူလို့ရပြီပေါ့နော်ကျွန်တော်လက်ရှိက id ယူမယ်ပေါ့နော် b. id ဒီကုတ်ရဲ့အဓိပ္ပာယ်ကဒီကုတ်ရိုက်ပြီးတော့ run လိုက်ရင်ဘာရမလဲဆိုတော့ဒီ id တေချာပေါက်ရမယ်ခုနကလည်းတေချာပေါက်ရမယ်လို့ပြောရပဲ save ကြည့်လိုက်မယ်ဗျာနှိပ်ကြည့်လိုက်မယ်ဗျာခဏစောင့်မဲ့ line ချင်းနေရ okay ရခဲ့ပြီပေါ့နော်ဒီမှာခုနဒီ data fg ဘာညာဆိုပြီး data ရပြီ fg ဒီမှာအတူတူပဲ rgc fg rgc ဆိုတဲ့ data ရပြီပေါ့နော်ဒီမှာ data okay ဟုတ်ပြီအဲ့ data မလို့ဒီ sorry id ရပြီပေါ့နော်ဒီ id မလို့ချင်းဒီ data တွေလိုချင်တယ်ဆိုလားရတယ်လေကိစ္စမရှိတော့ဒီထိတောင်ရပြီဆိုမှတော့ b.id မလို့ပဲနဲ့ b. ကျွန်တော်တို့က data လို့ရေးမှာပေါ့ data function လေးနော် b. function data ဆိုတော့ဘာလဲဆိုတော့ဒီဘက်တစ်ချမ်းပေါ့ဒီဘက်တစ်ချမ်းဒီ data ရအဲ့တော့ကျွန်တော်ဒါလေးကို save လိုက်မယ် save ပြီးသွားရင်ဒီခလုတ်ပြန်နေမယ်မနေ့ကဒါလေးကိုနည်းနည်းရှင်းမယ်ဒါမဟုတ်ပါအော်ဒီမှာရပြီဗောနော် line ကောင်းတယ် line ကောင်းတော့ချက်ချင်းရတယ်ဗောနော် reactgmail.com ရဲ့ဟာတွေပဲသူ့ရဲ့ data တွေအကုန်ရရော okay အခုဒီထိကဘာလဲဆိုတော့ဒီ code တွေကဒီထိကဘာဒီနေ့သင်ခန်းစာဘာလဲဆိုတော့ဒီ data ကိုသိတယ် data တွေကတစ်ခုခုကိုသိတယ်ဗောနော်တစ်ခုခုကိုသိတယ်အဲ့သိတဲ့ကောင်ကိုမူတည်ပြီးတော့မှသူ့ရဲ့ document id တို့ data တို့ပြန်ရှာတာကျွန်တော်ဒီကောင်ကအသုံးဝင်ပါနောက်လည်းအသုံးဝင်အောင်ပါပဲဟုတ်ပြီနော်ဘယ်တော့မှမဆိုအသုံးဝင်ပါပဲဒီဟာလေးမှတ်ထားပါမနေ့ကဟာလည်းအသုံးဝင်တယ်မနေ့အရင်တစ်ခေါက်ကဟာပေါ့အရင်တစ်ခေါက်ကဟာကျတော့ document ရဲ့ id ကိုတန်းသိတယ်ဒီ document ဒီ id ကိုတန်းသိတယ် id ကိုတန်းသိတော့ဒီကောင်တန်းရှာလိုက်အောင်မယ်အခုဒီတစ်ခေါက်က id ကိုမသိဘူးဘာသိလဲဆိုတော့ဒီအတွင်းက data ကိုသိတယ်ဒီအတွင်းက data တစ်ခုခုကိုသိတယ်ပေါ့ Mandalay လို့လည်းသိတယ်မွေးနေ့သိချင်းသိမယ် UMN ဒီကောင်သိချင်းသိမယ်ဒီတည်းက data တစ်ခုခုကိုလမ်းသိမယ်ဆိုရင် data ရဲ့ value တစ်ခုသိမယ်ဆိုလမ်းပြီးတော့ရှိသမျှ collection တစ်ခုလုံးကို loop ပတ်မယ် loop ပတ်ပြီးသွားရင်ဒါနဲ့တူတဲ့ဟာလိုက်ရှာပေးပါဆိုပြီးတော့ရှာပေးတယ် go okay နော်ဒီကောင်ကရမလားအရင်တော့မခက်ဘူးဒါကအလွတ်ကျက်ထားလိုက်ရတဲ့ကိစ္စမရှိဘူးဒီ A တွေ B တွေနေရာမှာဖြစ်နိုင်တော့နာမည်လေးတစ်ခုအစားတင်လိုက်တော့အကောင်းဆုံးပဲဒီနားလည်အောင်ကြည့်ခဏပြန်ကြည့် okay